ဘာလို့နာမည်ကြီး content creator တဲ့ဗီဒီယိုကကြည့်ရတာပို့ပြီးဆွဲဆောင်မှုရှိနေရလဲအကြောင်းကတော့သူတို့မှာစာရထုတ် caption ကိုတခြားတုံတက်လို့ပါဒါကိုတင်လဲအကပ်ထဲမှာပဲအလွယ်လေးလို့ရတယ်ဆိုတာကိုပြောပြပါမယ်စာရထုတ်ကဗီဒီယိုကြည့်လူရဲ့အတွက်ပိုနားလဲဖို့အရေးကြီးပါတယ်ဒါပေမဲ့တလုံးချင်းရိုက်နေရင်နိုင်ဝက်လောက်ကြာနိုင်ပေမဲ့ကကပ်ကိုတုံတက်ရင်တော့10မိနစ်ပဲကြာပါလိမ့်မယ်နော်လှုပ်နည်းကအရင်လွယ်ပါတယ်အရင်ဆုံးကကပ်ထဲမှာကိုစာရထုတ်ရှင်တဲ့ဗီဒီယိုတစ်ပုဒ်ကိုထည့်လိုက်ပါအောက်ကမီနူဘားမှာတက်ဆွန်လေးကိုနေလိုက်ပါပြီးရင် auto caption ဆွာလေးကိုယူပြရပါမယ်ဒီညမှာကိုပြောတဲ့ parts ကကိုယူပြီး start ဆွာလေးကိုနေလိုက်ရမှာပဲเนาะစကပိုင်းတွင်းမှာပဲစာသားတွေအလိုလျောက်ပေါ်လာပါလိမ့်မယ်ဒါပေမဲ့မြန်မာစကားပြောဆိုရင်တော့ font ကိုချိန်ပြရပါမယ်เนาะဒီပြီးပြီဆိုရင်တော့ font ကို color လေးထည့်လို့ရတယ်ပြီးတော့အဖက်လည်းတစ်ခါတည်းပြင်လို့ရပါတယ်ကဲအချိန်ကုန်တက်တာပြီး professional ကြားတဲ့ဗီဒီယိုတွေဖန်တီးဖို့ဒီနည်းလမ်းကိုအခုပဲစတင်ကြည့်လိုက်တော့เนาะကဲဗီဒီယိုလည်းအလန်းစားအတီးပြီးဆိုတော့ဒီစိတ်ကင်းဆိုဖို့ပဲလိုရเนาะကျွန်တော်လိုပဲ game ဆော့တာဝါသနာပါတဲ့လူတွေအတွက် ID နဲ့ပတ်သက်တာတွေ unit နဲ့ diamond ကိစ္စတွေမှာစိတ်ချရတဲ့အကူအညီလိုရရင်တော့ robot game show ရှိပါတယ်။အလင်းကိုတော့ comment မှာချထားပေးပါမယ်နော်။ဒီလိုမျိုးဒီပညာအတစ်တွေကိုတည်ချင်တော့ကျွန်တော်ကို follow ထားဖို့လည်းမပါနဲ့အောင်နော်။